Sweet the meme, yeah, love, but that love, I mess up. Who don't got damage, no? Cause I may own the man, don't send me up, no. นั่นตะโลဆိုရင်တော့ဟိုဘာပေါ့လှုပ်ရှားမှုတခုနေနဲ့လောလောဆယ်ပြောမယ်ဆိုရင်ဟိုအကော့စစ်အကော့စစ်ဆိုတာဟိုဘာပေါ့ဒုတိယပစ္စည်းအစစ်တယ်ပေါ့နော်မကီတာဆိုလို့ရှိရင်လည်းဒီခေါ်လုပ်ကီတာပူဂျူတွေပါနေလည်းပါတယ်ကလပ်စစ်ကီတာပေါ့အဲ့ဒါတွေပါတယ်နောက်တရောထိုးတာပါမယ်နောက်ဆန်းနေရပေါ့တကယ်ပီယာနိုပေါ့နော်အဲ့ဒီအလက်ထရိုနစ်တက်နိုင်မှာမသုံးဘဲနဲ့ဒီတကယ်ဟိုဟန်
ဟိုလောက်တော့ရှိပြီအတန်တွင်းပေးနေတာဘယ်လေးတခုလဲအခုကိုတူရာတူရာလူတွေပေါ့နော်စိတ်သဘောချင်းတူတဲ့ဒီအမှုပညာမှာစုံချက်လဲကြတယ်တကယ်ချင်းနေပေါ့အဲ့တို့နဲ့စုဖွဲ့ပြီးတော့ဟိုပါပေါ့ကက်ပရီကွန်ဆိုတဲ့နာမည်နဲ့ဘယ်လေးတခုအကော့ရှစ်ပဲပေါ့အဲ့ဒါလေးတခုကျွန်တော်ဟိုလာလုံနေကြတယ်စူးစမ်းပြီးတော့တချင်းနေတဲ့တော်တော်များဆက်သွင်းမှုအစီအစဉ်ရှိတယ်အဲ့တော့ဟိုဘလူးခေါမလဲဒါ
ငယ်ချင်းတွေပဲအဲသူတို့နဲ့အဲဂျင်းဂျီကြီးတို့သူတို့ရဲ့အခုဒီလောကကြီးကျွန်တော်တို့ platform show ဆိုတဲ့တင်လေး live မော်တင်တာရှိတယ်တကယ် country ပဲ country ဆိုတော့တော်တော်ပြည့်သက်နှစ်သက်တဲ့သဘောရှိပါတော့အဲ့ဒါရှိတယ်နောက်အဲဟိုတလောကအဲ့ဒီကျွန်တော်တို့လုပ်နေတဲ့ acoustic နဲ့ဟိုသာမှာခြုံဆွဲတခြင်းလေးဆိုလာကိုနိုင်မွားဆိုတဲ့အဆိုတော်ဆိုလာပေါ့နော်သူကအဆိုတော်တော့မဟုတ်သေးဘူးပေါ့အခုမှသူကဒီတခြင်းလေးစပြီးတော့မြေဆန်းခရံပြုတ်ဒီလောကကြီးဝင်တာပေါ့လိုက်ဖက်တဲ့ဥစ္စာလေးပေါ့အဲ့ဒါလေးအခုဆက်တိုက်ပြီးတော့အတန်သွင်းဖို့ရှိတယ်လောလောဆယ်လုပ်နေတာပေါ့အဲ့ဒါလေးရှိတယ်လောလောဆယ်လှုပ်ရှားမှုနေတော့အခု interview တွေ line ဖြေပေးတယ်အနောက်တခြင်းနေအနေနဲ့ကတော့အဲ့ဒီ acoustic နဲ့တခြင်းလောလောဆယ်အော်၁၄-၅ဘုတ်လောက်ဒီအတန်သွင်းဖို့အစီအစဉ်ရှိတယ်။လောလောဆယ်တစ်ပုတ်ချင်းသွင်းတယ်ပေါ့။အတန်သွင်းနေတာအဲ့ဒီဟိုဟာပေါ့ရာဇဝင်ဆိုတာဟိုတားအငယ်ဆုံးဒါသူကဟိုဟာလုပ်နေတယ်အခုအတန်ဖန်အင်ဂျင်နီယာအနေနဲ့သူ့ရဲ့သူ့ဝါသနာပေါ့လေ။သူကသူ့အောင်ရေးတာဆိုတာလည်းလုပ်တယ်။ဒါပေမဲ့အဲ့ဒီသူ့ရှိမှမင်းဆောင်တွေပါလေသူဆွဲပေးတာကောင်းတယ်လေ။သူ့ရှိမှအဲ့ဒီရှိမှအခုလောလောဆယ်အတန်သွင်းနေတယ်ပေါ့ပြောရရင်တော့အဲ့ဒီအဲ့ဒါလေးတစ်ခုလုပ်နေတယ်။ဆိုတော့အခုနောက်ပိုင်းလှုပ်ရှားမှုအနေနဲ့ကတော့ဟိုတချင်းကတော့အဲ့လိုတော့ဒါအဲ့ရင်တော့ရေးပေးရတာပေါ့ရေးပေးတာရှိတယ်တချို့လည်းတချင်းအဟောင်းလေးတွေဟိုဗမာတန်လေးတွေပေါ့ဗမာတန်ကလည်းအဲ့တောင်ကြီးဘက်ကဟိုဟာပေါ့ဗမာတန်ဆိုကျင်တဲ့ဒီဟိုတက်လက်ပိုင်းရွယ်တွေပေါ့နော်အမျိုးသမီးအမျိုးသားတွေသူတို့တွေအဆိုတော်တွေတော့မဟုတ်ဘူးအဲ့လိုဗမာတန်တစ်စရီလောက်လှုပ်ချင်တဲ့ဘာကြောင့်အလုတ်လာအပ်ထားရလဲရှိတယ်အဲ့လိုမုန်းနှုတ်ဆန်ဆန်လေးတွေပေါ့နော်ဒီဟိုဟာပေါ့အငြိမ်းသင်းလေးလေးတို့ဟာမျိုးတွေလည်းပါတယ်အရင်တော့ရေဒီယိုသင်းလေးတွေလို့ဒီဗမာမွန်ဒူလိုင်းပေါ့အဲ့လိုမျိုးဆန်ဆန်သင်းလေးတွေလည်းပါတယ်အဲ့ဒီတစ်ခုလောလောဆယ်လှုပ်လာအပ်ထားတော့အဲ့ဒါလှုပ်ပေးဖို့တော့ရှိတယ်ဒါလောလောဆယ်အလုပ်ပေါ့နော်လောဆယ်အဲ့ဒါလေးလုပ်နေတယ်ဒီလိုင်းပေါ်မှာတော့အခုအချိန်နေပေးရင်ပေးသလိုကိုယ်လည်းရှင်းမဇန်ဝင်ဝင်သလိုပေါ့ကြပြလေးတော့မကြတင်တယ်ဒါလောလောဆယ်လှုပ်ရှားမှုအကုန်ပဲပေါ့ဂီတရေးစီးချောင်းကမလို့ရှိလဲဆိုတော့ဒီဂီတဆိုတဲ့အရာကတော့တကယ်လိုက်စားမယ်ဆိုရင်ဟိုမကုန်ခန်းနိုင်အောင်ကျေပြောပါတယ်ကျေဝင်းလွန်ပါတယ်ဒါပေမဲ့ဒီကျွန်တော်တို့တိုင်းပြည်ကဒီလူငယ်တွေဂီတနဲ့တိတွေ့တဲ့ပုံကဘလို့ခေါ်မလဲဆိုတော့ဟိုဘူးစီနုနုခူးခံသလိုပဲဘာလို့ဆိုတော့ဟိုသူတို့တွေရဲ့ဒီဂီတနဲ့ပတ်သက်တဲ့လိုက်စားမှုပေါ့နော်ဒီဆုံးခန်းမတိုင်သေးဘူးသူတို့မြေဆန်းခရမ်းပြုတ်လောက်လေးတွေနဲ့ဒီပညာအခုပေါ်လာတော့ software တွေပေါ်လာတယ် ID တွေဒီပညာတွေပေါ်တဲ့ခါကျတော့တချင်းတစ်ပုတ်ကိုလွယ်လွယ်ကူကူနဲ့တက်တလောက်မှတ်တလောက်လေးနဲ့လည်းရေးလို့ပြုတ်လို့ရနေတဲ့အနေအထားရှိတော့ရှိတော့အဲ့မှာပဲသူတို့ပျော်မွေ့ပြီးအဲ့မှာပဲဟိုသူတို့လူငယ်ပိုင်းကလည်းအားပေးတယ်ပါကြာဆိုတော့တကယ်နဲ့ကဘာနဲ့ချီပြီးရင်ပေါင်တန်းပြီးဟိုဘက်ကိုသွားဖို့ဟိုအထိနိုင်ငံတကာမျက်နှာစာအထိတက်ပြီးတော့မစွာနိုင်သေးဘူးပေါ့စွာနိုင်ဖို့ဆိုတာလည်းဒီလောက်နဲ့တော့မရသေးဘူးပေါ့အဲ့တော့အဲ့လိုဖြစ်ဖို့ဆိုတာကတော့ဟိုဘာကြီးလိုလာလဲဆိုတော့ဒီ software တွေနဲ့ computer ပေါ်မှာတီးခတ်ပြီးတော့အတန်သွင်းတဲ့ကိစ္စတွေကိုသိအားမတန်ပဲနဲ့တကယ် theory တွေ notes တွေကမ္ဘာဂီတာဆိုတဲ့ကမ္ဘာဂီတာကိုစနစ်တကျနဲ့ဒီမြန်မာဂီတာဆိုတဲ့တကယ်ထန်ဂရိုင်းကြကြစီးပူးလေ့လာဖို့လိုတယ်ကိုယ်တိုင်တက်ကြွန်းအကောင်ကိုယ်တိုင်လည်းနားလည်အောင်ပေါ့နော်ဆိုတော့ဟိုကမ္ဘာမှာဂီတာဆိုတာကလူယဉ်ကျေးမှုရဲ့ဟိုဟာပေါ့နော်ဟိုအဆောင်ရောင်တစ်မျိုးပဲနော်အစင်တစားတစ်မျိုးပဲ
So lo, ai di kita so lo aja, mien mien dulu. Lumio ye, aje itu ini, ko lumio ye di membawa wo. No, ai usah ini, no tu luda aje mien sekarang ni pion aye. Pih pih wala le, cuy wala le, luda aje mien bo, no. Tapi nale le, di lu penyari sekian zamuri, pandi muri mah, ayah sendam mien le. Ai lamu pih lah wo sura. Ni penyari mian ilu le. Alor, ai ni penyari sura le, di kita masuk le kita ni betul le ni penyari wo. นกเสือตีอยู่ในเสน่ห์ที่จะลีลาวิโรตุรีอะไรจนยันจนเจนการตัวต้องช้าหน่อยเนี่ยน้องส่งกับมาอุยันตุนเจนเอาคอนเสิร์ตจะตีวันนี้ได้มาเรียกสาวบอกแต่แกตั้งส่งตีวันนี้ซิมโฟนีเลยลงในเนี่ยนี่ท่าดีตัวบุษย์เองจนเราได้บีมาอันนี้อาศัยเปลี่ยนเนี่ยอันนี้เราจะจังเงี้ยมาเปลี่ยนมาส่งเนี่ยแบบที่มาชีตเราแต่เราน่าเลยแต่เราเนี่ยท่าวิธีเช่นเยี่ยวิโรโอ้ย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 โอ้
ဆိုတော့ဒါမျိုးဟာမှတ်ကြောက်အတင်မခံနိုင်သေးဘူးလို့ပြောလို့ရတာပေါ့အဲ့တော့ဒီလိုအောင်မြင်မှုတဲ့ဆိုင်မှတ်ကြောက်တင်နိုင်တဲ့အောင်မြင်မှုမျိုးတွေသူတို့ဖန်တီးလာနိုင်မယ်ဆိုရင်ဒီလူငယ်တွေအတွက်ကိုတော့ပိုပြီးဝမ်းသာအောင်မှာပေါ့မဟုတ်လားအခုတော့ရှင်းပြောရင်ဝမ်းသာအခက်ဟိုဘယ်လိုခေါ်မလဲသူတို့အောင်မြင်တာလေးတွေလည်းဟိုဘာဖြစ်ပါလဲဟိုအားပေးပါဒါပေမဲ့အဲ့လောက်မဟုတ်သ
ဒီအရှင်တရားနေနဲ့ရေရှည်ရက်တီသွားမယ်ဆိုရင်မြန်မာနိုင်ငံမှာနေလမ်းဆုံးသွားလို့မရသေးဘူးဟိုဘက်ကဘာအထိသွားနိုင်အောင်ဒါစဉ်းစားထားရမယ်လေလုပ်နိုင်ရမယ်အဲ့တော့အခုကအဲ့လောက်ထိကဘလို့မှအကန့်အလန့်အရင်ပြတ်နေတာပေါ့တို့ပြောရရင်တော့ကိုတိုင်းပြည်ထဲမှာပဲဝလုံးကောင်းနဲ့လာတာနေရတဲ့အခြေအနေပေါ့မြန်မာပြည်ကကြီးတာတော့အဲ့လိုပဲပြောချင်တာပေါ့ဒါအဲ့လိုဒီလိုပေါ့လူပညာသမားတွေလို့
chat tu yen ni myauk naw de lo twa ni le lu le mhaw le lu mya thama ri ye di so so a ne chat ga lo lobha ne swa ne ko lou chin ne a paw ma ko yet yong ji ye wa na ba le a paw ma ni myauk pi lo sa wo taw pu le ya ye ho yong ye chin nat ni pi lo a tit phan ni bu be a thon ni le lu le paw da wo di sa win ni ye kai sa ban ja lo a mye nan yong kan ni ya la ba be mye nan tai pwe win ni ya paw no a mye nan ยงกันเนี่ยแหละที่อคุโควิดโหลผิดเนี่ยเฉยก็ปูซูล่ะบ่ปูซูล่ะอ๋อที่หว่าไม่ผิดอูอีปုံมันอันใดโหไม่ตั้วไหนเนาะกูบ่เนาะอ้ายอีอกั้นลั้นนี่เป็ดตาบ่だแม้ดีจ้าแล้วมากุกุโซกันนี่แหละป่าบ่าเลยดิอลุล่ะอัดแต่หลูนี่ตะชั่วตัวชื่อพี่แล้วตะชั่วแล้วทะเชียงฮ้องนี่ลาเว้ยดาเล้เนี่ยเว้ยอกุอัตเสร็จเนี่ยอ่ะบ่จันเนี่ยบิสเนสนอกกันนี่เนี่ยก็บ่มากูรู้มาไม่ใช่บ่าวตะตะลงดีอ่อมาเว้ยยุบตึดลาเ
ဒါတမအာဇီဝကြတဲ့ပတ်စံပါပဲအဲ့ငွေနဲ့ပေါ့ကိုမိသားစုစောင့်ရှောက်တယ်မိသားစုကိုဟိုဘယ်လိုခေါ်မလဲကိုယ့်ရဲ့အရေးအောက်မှာပေါ့အခုချိန်ကြီးတော့လုံလုံကြုံကြုံထားနိုင်နေတော့မယ်နော်ဟိုရုံးတော့ရုံးကန်တာပေါ့လေအဲ့လိုထားနိုင်ဘူးအဲ့သဘောပါပဲကျွန်တော်တော့ဒီဂီတသမားအမှုပြန်သမားတွေတထည့်ဖြုတ်သွားတယ်ဆိုတော့တော်တော်ရှားပါပါတယ်ကိုတိုင်းပြရဲ့အချိန်တွေကလည်းအဲ့လောက်ထိမပေးသေးဘူးလေအဲ့လိုပေါ့ဟိုပေါ့တခုတော့ရှိတာကိုကအဆိုတော်တော့မဟုတ်ဘူးပေါ့အဆိုတော်လည်းမဟုတ်တော့ကိုကဟိုဒီဟော်လိုလေးတစ်လုံးနဲ့ဟိုရေးနေတဲ့ရေးခဲ့တဲ့သင်းလေးတော့ရှိတာပေါ့အဲ့လိုမျိုးလေးတော့ဟိုအမီးသဘောပေါ့နည်းနည်းပပပေါ့နော်ဒီနေ့ဟိုဆိုလေးဆိုပြတာပေါ့ရပါတယ်အဲ့တော့ဒီသင်းလေးတစ်ပုဒ်ပေါ့နော်ဟိုကကျွန်တော်ဟိုဆိုပြမယ်ဆိုရင်ဒီဝါဇုံနဲ့ပတ်သက်ပြီးတော့ရေးခဲ့တဲ့သင်းလေးတွေကသင်းလေးတစ်ပုဒ်ပေါ့နော်ဒီပြေးစားလေးတိတ်ကြားဖို့မှမဟုတ်ပါဘူးအဲ့ဒီသင်းလေးတစ်ပုဒ်ကိုကျွန်တော်Yen boga, the kema, watanga, we miaza pilay the law. Boza to chal on a pipi them no. Wazo, Konayan shami de, Kalmuli de ku ogo, piku. Sweet the men yellow, but the low, a mezzo, Udoga de mecho. Doesn't may on the Don't
Chenia, you salute your head, lazy one hobble, Yabba, we can't.